စပလာဆိုတာကเนาะအဖွဲချုပ်အဖွဲချုပ်ထဲမှာအဖွဲပေါင်းများစွာအမျိုးစုံပါတယ်အဲ့ဒီမှာเนาะအဲ့ဒီမှာကွန်မြူနတီပါတီမူရင်းကကွန်မြူနတီပါတီနှစ်ခုစလုံးပါတယ်အဲနောက်ပြီးတော့ဆိုရှယ်လစ်ပါတီရှိတယ်အဲနောက်ပြီးတော့ဒီမိုကရေစီအမျိုးသားရေးပါတီရှိတယ်အစပြင်အဲ့လိုပေါ့เนาะအမျိုးသမီးအသင်းတို့နောက်ပြီးတော့ဒီဟိုတလုံးတော်မှာเนาะအဲ့ဒီအစည်းယုံတို့ကတော့အားလုံးပါတယ်အဲ့ဒီဖတ်စာပလာထဲမှာအဲ့ဒါကလွတ်လာရင်မရခင်လွတ်လာရင်တောင်းဆိုတဲ့အချိန်ပေါ့เนาะအမျိုးသားတွေကလည်းเนาะဥမာကရင်မျိုးသားဆိုရင်เนาะသူတို့လည်း KNDO လို့ဟာမျိုးပေါ့မလေးရှားခေါ်မယ်မလေးရှားဆိုတာပြည်သူစစ်လို့ပုံစံမျိုးလက်နက်ကင်ထားတဲ့အဖွဲ့အစည်းတွေရှိတယ်နော်စစ်တပ်လည်းရှိတယ်ဘာလို့ဆိုကရင်အမျိုးသားတွေကဒီဟုတ်လားအိန္ဒိယအထိနော်အင်္ဂလိပ်တွေဆုတ်သွားတဲ့အချိန်မှာအဲစစ်သားအနေနဲ့2000ကျော်လောက်ပါသွားတာအဲ2000ကျော်ပြန်လာတယ်ပြန်လာတော့အင်္ဂလိပ်တွေကဘာဖွဲ့ပေးလဲဆိုတော့ဘာမာအာမီပေါ့လေအင်္ဂလိပ်ဖွဲ့တာဘာမာအာမီဆိုတော့ဘာမာရိုင်ဖယ်ဆိုပြီးတော့ကရင်ကဘတာလီယံတစ်ခုနော်၃ခုအထိပေါ့လေຢາထားတာရှိတယ်၃ခုအဲဒါလို့အဖွဲ့အစည်းတွေရှိတဲ့အပြင်နော်အဲဒီမှာအရှက်ဘက်မှာနော်ဟိုလက်နက်ကင်အဖွဲ့အစည်းတွေရှိတယ်ဘာလို့လဲဆိုတော့တယောက်နဲ့တယောက်ကဟိုယုံတင်ကြောင်းနေမော့အဲ့ဒါမျိုးတွေရှိတယ်နော်ဘာလို့ဆိုဂျပန်ခေတ်က BIA တွေနော်ကရင်အရသားတွေကိုအသာတာဖြတ်တာတွေရှိခဲ့တယ်နော်အဲအဲ့တော့အဲ့ဒီမှာလက်နက်ကင်တွေရှိတယ်ရှိတဲ့အခါကျတော့အဲ့ဒီမှာဟုတ်လားအဲ့ဒါကတော့ကိုကိုကာကွယ်ဖို့ပဲလေနာမည်ကလည်းဟိုမှာ current national defense organization ကရင်အမျိုးသား defense ဆိုတာကာကွယ်ရေးအဖွဲ့နော်ကာကွယ်ရေးအဖွဲ့အဲ့ဒါ KNDO ဗမာလိုဘာသာပြန်တော့အဲ့ဒီအတိုင်းပြန်အောင်အဲ့တော့သူကအဲ့ဒီအဖွဲ့တွေအရှိတယ်နော်အဲခရိုင်တစ်ခုမှာဟုတ်လားတိုင်းရင်းတစ်ခုသဘောမျိုးပေါ့တိုင်းရင်းတစ်ခုဆိုတာကြီးကျယ်တော့အုတ်ချင်မှဟုတ်မယ်အ ਨੇ ဆုံးဟိုဟာလောက်ပေါ့လူ200 300လောက်အဲစပြီးတော့တိုင်းရင်းတင်းရင်းတို့ခေါ်ကြမှာပေါ့ဒါကဟုတ်လားကရင်နေရှိတဲ့အဲခရိုင်နေဆိုတော့မြဝကျောင်းပေါ်မှာရှိတဲ့ခရိုင်နေရှိတယ်နော်နောက်ပြီးတော့ဒီအော်တောင်ငူဘက်မှာရှိမယ်နော်နောက်ပြီးတော့ဒီတထုံဘက်ဆိုရင်အရှိဘက်ပေါ့လေရှေ့ဘက်မှာအဲအဲ့ဒါလို့နော်လက်နက်ကင်တွေကရှိတယ်ပြန်လက်နက်ကင်ကရင်ရှိတဲ့နေရာမှာရှိရဗမာဘက်မှာလည်းဗမာဘက်ဟောလာကချင်ဘက်ချင်းဘက်ရှမ်းဘက်ဆိုတော့လည်းအသီးသီးအဲ့ဒီလက်နက်ကင်အဖွဲ့တွေကရှိရဟာရှိတယ်အဲအခါကျတော့ဘယ်လိုဖြစ်လဲဆိုတော့ဒီဘိုဂျိုအောင်ဆန်းကတော့နော်လွတ်လာရေးရပြီးတဲ့အခါအင်္ဂလိပ်ကလက်ခံတယ်နော်သူကအမျိုးသားလွတ်လာရေးအတွက်သူကဟုတ်လားအယိုးသားတယ်ယိုးယိုးသားသားတိုက်ပွဲဝင်တယ်နော်ဆိုတော့လက်ခံတယ်သူ့ကိုလူထုအများစုကထောက်ခံတယ်ဆိုတော့သူတို့လက်ခံတယ်နော်ယုံကြည်တယ်သူ့ကိုပဲခေါ်ပြီးတော့ဆွေးနွေးတယ်လွတ်လာရေးအတွက်နော်အဲ့လိုရှိတယ်ဒါပေမဲ့လို့နော်ဗမာအုပ်စုထဲမှာဘယ်လိုရှိလဲဆိုတော့အဲဒီအောင်ဘိုဂျိုအောင်ဆောင်မကြိုက်ဘူးဘာလို့မကြိုက်လဲဆိုတော့သူကတိုင်းရင်းသားတွေကိုနော်လွတ်လာရေးပေးမယ်ဆိုတော့လွတ်လာရေးဆိုတော့ခွဲထွက်ရင်တော့ခွဲထွက်လို့ရနော်လွတ်လာရေးဆိုတာကကရင်ကကရင်အုပ်ချုပ်မယ်ရှမ်းကရှမ်းအုပ်ချုပ်မယ်ဗမာကဗမာအုပ်ချုပ်မယ်နော်ကရင်တကြဗမာတကြပေါ့လေနော်ကရင်တကြရရင်ဗမာလည်းတကြရမယ်ဆိုလိုရင်းကတော့တာရုံညီများမှုအပြည့်ဝရှိမယ်နောက်ဆုံးပြည်တော်စုပုံစံမျိုးနော်နိုင်ငံကိုပြည်တော်စုပုံစံမျိုးထူထောင်ဖို့ပေါ့လေအဲ့လိုနော်အစိုးမိတ်နေရှိတယ်အဲ့လိုရွယ်ချက်တွေရှိတယ်အဲ့တော့သူတို့ဗမာအုပ်စုထဲမှာပဲသူ့ကိုမကြိုက်တဲ့အုပ်စုကအဲဆိုရှယ်လစ်အုပ်စုလို့ခေါ်မှာပေါ့လေနော်အဲ့တော့သခင်ကျော်ငြိမ်းတို့အဲ့ဒီအနာဘရာရန်ကုန်ဘတ်ဆွေတို့အစားဖြင့်အဲဥဆောင်နိုင်ရှိအဲ့ဒီအဖွဲ့တွေကတော့အောင်ဆောင်ဘိုဂျိုအောင်ဆောင်မကြိုက်ဘူးနော်သူတို့ကသူတို့ရည်ရွယ်ချက်က
Sarota Myanmar nangan no chudong ye ho ho bama bayin hoi bayin ne min ne let no shin min ne let tha ga pon sa myo bo le no tat u sa mai a da lo pon sa myo tro ne ta kha de no de bi long go ta kha de tro bama ga bae chauk kai me a lo english lo ara eli kore no ai a tat pai bo le A bai ba ma re ara ba ma tai ge yu sai da ra ma shi ba o na da da me lo a ni a tat pai a nang ngai lou sha mu a ra ga bo jo a sa wo chan si bi ra tat phat de bo na mai twet do u so bo a ra u so ga tat phat yin ma no a tu a adika cha la aw tru a a lo si sin na wo lou do u so sa sa de ga Era Bojo on Sanga Beloshiles or General Kayin in it, no? Soba Ujiro Vado Valley, Sobo, and my Kayin Gang on a shit, no? In England, I mean, no sit down, my hala Kayin, Kayin Bojota, Lekane, do Lekane, no? Bojo, Dudia, Dudia Gangs on sit down, no? Chado, da Tare, Nabira Bamabega, Leshi, and head to Ware, no? They say, Domadi. I'm like, can you have a leader, my lad? Do I bojo? She has semi or she show. And the love, no? Era lacane. Era o machide bama pwe, no? Bama pwe, era. I'm sang with tapia dame, bojo, I'm sang with tapia there. No, and do the outer and what would do ya? Cabinet a pwe when corny outen, no? Go to cabinet a pwe when corny alba. Ah, that kind. At all, Bojo Asane, the Guna Bure, Kayin Gonson, they are no Nale Mushi there, no throw up in a town or a bolly, the Miwa Jomo Pame, Nabira di Wabo, no? The Shiva, Shiva's or Tanlumye, no? Tanlumyes, Selling Sub District Locore, no? Tenena I Dino Waro, Eriba Malapare. Elora, Bojo Asaha. Ah, Bioraga a good or Tamalumia de Woo Duale Javia Asuya Webshed there, England or interim government corre Javia Asuya and in Tamalumia Woo, no Asuya appears on Piano do or since I be me, and I season beva me, so we are do I elo the water me jet, no elo comes on in it. Hello, she there, no Sarah and Peter Dana Moo. Gentleman agreement, Corabole. No, the only day of Yom Chimu Bomadura, and I see it. Ekajaro Dabi Melo, Bojo, and San Atakare Kajaro, a king got on a half bellule da, no, a dao Bamabega, a mutae, a son of Mari, no, a lechello, the low let Dramira Wally, Dramira Kajara, the Balo, lesser. Hola. Can be chachin bedo, can the chap of my chachin piano water? Hola. Sana piare ti volley, no? The be long she that can ye, sana piare ti. Erima, chicken. Hello, any longa. Lay danger, can ye? A muda lay danger, but no, and me what John Borrow, no, can ye see that nine answer? Oh, oh, are they what Kayane, no mute, master, and young go, no, insane, no. Now be the town guru. Oh, who am I? Shami is saying, oh, about town giro. No, hello, mio girema. No, kaya inema. Hello, sanapia were a pit. Ekajaro, guna, a soya bamari. Ga ah, digone. No, hello, a time you piame gone banya, so we are so swear of only. No, so swear of. So, so we do Balo less or then they same as a life. No, Brahma Sara ho in the Nina I time Palo Palama Sara. December Lama. No, so I will learn a thing. A thing may come who a thing may come a jar or type web shit. Avoli. No, Satide Avo Satide Kajara Oma Apiana and Deca Muri Pit. At all. No, Pamataga, I don't know. Niwimo, Niwim, who sound and Pamataga, Balo, Lazaro. Wow. Do I check on the Chep Yaboli?
ကရင်နေတော့တပုံလောက်လာရင်ဟုတ်လားကရင်ဒီဘာမအာမိမှာရှိတဲ့ကရင်နေလဲဖြုတ်ဖြုတ်လို့ရမယ်လဲသူဟိုဟာသူကဟုတ်လားအခြေဆုံးဖြစ်မယ်ဗမာတတ်တယ်အဲ့ဒီဘာမအာမိမှာဗမာပြည်ဟိုဟာပေါ့နော်အဲ့ဒီတတ်မတော်မှာပေါ့အမှသူကအခြေဆုံးဖြစ်မယ်ဆိုတော့ရည်ရွယ်ချက်လဲရှိတယ်ဆိုတော့သူ့ကိုတွန်းအားပေးတာလဲအစွန်ရောက်ဗမာ เนาะเอ่อนี่အချက်လက်တွေရเนาะအကိုကားတွေရကြီးရတာတော့ဆိုရှယ်လေးအုပ်စုပေါ့လေเนาะတကင်ကြော်ငင်းတော့ခေါင်းဆောင်တဲ့ဆိုရှယ်လေးအုပ်စုကနေပြီးတော့အဲ့ဒီဟိုဟာကိုမြှောက်ပေးတာနေဝင်းကိုเนาะဘိုလ်ချုပ်နေဝင်းပေါ့လေအဲ့တော့ကတော့ဘိုလ်ချုပ်မဟုတ်သူကကားနဲ့အဆင့်မရှိတဲ့နဲ့တူပါတယ်เนาะအဲကားနဲ့အဆင့်မရှိအဲ့ဒီမှာအဲ့မှာမြှောက်ပေးတော့သူက အဲ့ဒါသူကအဲ့ဒီမှာသူကကပိုက်ဆောင်တတ်တယ်လည်းရှိတယ်လေအခုနပြောသလိုမလေးရှားပေါ့မလေးရှားဆိုပြည်သူစစ်ပုံစံမျိုးနဲ့အရင်ကရဲဘော်ဖြူလို့ရဲဘော်ဝါတော့ဘာတော့အဲ့ဒါနော်ဂျပန်ခေတ်ကကြံခဲ့တဲ့ဗမာတတ်တယ်အဲ့ဒါကပိုက်ဆောင်တတ်သဘောမျိုးဖြစ်တယ်သူတို့ကနေပြီးတော့အဲ့ဒီကရင်ကိုစတိုက်တာပေါ့နော်စတိုက်တာအဲ့နောက်ကြတော့အဲ့ဒီပလော့ပလော့ကနေမကြပါဘူးပလော့ပလော့ဒီဇင်ဘာ
no sanjang along ma kyin yin yak kwet shi de ai sanjang along lo kho da be no ai yak kwet ma kyin yin yak kwet ji ji to khu shi de no ARD win no no be ai ma ho big u karan no bago kyin no chaung ni ba ri shi de moti ba ti ai ma ho ba ri ba le a mya bian no khrian ni ba no khrian ni shi de Boda Bada Miazu Ara, you are Joma, my shit. No, Mio, my Korean, Miazu shit. Era Erima, Savira, Ala, Misho Rave, Kenya Yakwego, Belopi Lazar, Seata Toso Raga. No, can you, ma, Edoa, can you put baby? Can you, ma, do I do you? Do Nyabe Pian Laro? No, Kenya Yakwega. Karang chine sound nelly. Erong a time ya bojo ansan thro tapi de nabai ma time ya nene lo lo yo ya phit cha da bo le ne ai chain ma kyin ya kwet go chin ne ya la sound na so so a no cha ne de ma na tu pyan la de ne ja ro ai mi so me nya ma no tu pyan la tu a ho bama tat de twe ro tu a ha pu sai pu ra bo no tu a unu phone set de Unu ala babio lezra, dima bone when she had bone when a bios or bone where I see a bama mapu one there. That long joy dread, no legend about banya so damelo yasen and I lao jarro, ala, and my piacamure pipovino de care, yagua go misho rave, no, and can yagua alone can yagua so de yagua long long misho get. Misho with a eran. Mapideu, no, Joe Gong, Eddie Ho, Tamain Lanzon, eh? Eddie Joe Gong, no, Allah, Eddie Ma, Ken Yakwe, she did. And Joe Gong, Bema, Tamain Joe Gong, Molly, Eddie Yakwe, de Ma, the car, Misho, Misho, were insane, ma, Lavia, last speak on it, no? Meno, Ken, eh, say that, Machamu, Banya, the car, change out our wallet, change out to Emma, she did, K and you are. Dara Mapito, so we are, no? Era Piamiro, Era, Ella Kuganabo, no? Erima, oh, Taiwan Piedabo, Era Drua, Juan Pila, Diane Pila, Era, Ero, Lode, Lupore, Eddie, who are not the chain ever, Guna Biolo, change out Dabo. Minoki, name, Mupio Gomero, Baro, Nyaro, no? Eria Savira, Taiwan Pieda. Pito Bello Pieles or all. Taibuera, no, Peter, Dime at Don La Jar. No, but a man la jar, Pama de Newintaga, a chas honey am ya. Not G. J. Carrea len nego, no, Ni J. Carrea nego negajara barlo les or all. Young on up, Pama, you are de yaho. There are Eddie Newe, Cavaison Tadea, Cayen.
Kayen uniform ne we be raw. Eri yaw twa be raw. A colo misho be raw tapia light. No tapia be raw. Ingledo Americano. No India or Tanyo Yashido Cobra Dobja. Horima Kayen Tanyan dude. No Luda wara the mare dima. No a soya Luda wara the mare banya so be raw. No Erima Dobja. Number Kayengo let or lion sara. Hala. The soya of Pianponkana, the Kenyane, no? A mahatrua, no, Babiro. Guna, tak hilo, Kenya, Pianle, tak hai damn you. Go drua, erap, wow, Bacomle, era roma pio, who, Torobiora, Kenya, a satilo, di Tolaye, di Pirus, Egyptian devil, no? Era guna biodo lobe no english ta de english tanyo ya shi de american tanyo india so kalibji bo no india tanyo ne o twa pya de da kyin ni let che o ma de yo lo mi sho lu de a kon lo ta so ro ho ha le myelong mi san ni pyu kon na bo pyu kon na ba lo le so ro english ga dutiya gaba se ga tu su pon tha de let net de shi de No, India, my Lenet. And I think more Chausen at a polar. Any poor chama, the roa, no? Any a chain yawn, so we are type well with the roa, Nara Biro, Sova Ujio, Corbiro, Nyanya, and Swinem, so we are loaded, no? And I let Hola, the mind jama shivare, Nyanya, and Swinem, as a India ga, Hola, Lenet, KM, each out, David, them on as you are at chama. No, through a erima type where is Yatara. Yatabiro, a chain you rob, a chain swearable. No, sobauji, lare, kajara. Hola, eh, come here, lene charm, eh? No, lene yin cha. Lene chabima, nyanya is swinging, eh? Ha. Mobu, general, lene chavo, lara, mobu, nyanya is swinging, eh? No, swinging vima, hola. I pay you a same jail, eh? Hola. Lene chazi, I see in charma ball. I'm a woo lenna yin cha. Chime you are swinging as or am a go got a pie. No? To run now, so jara, okay. Lenna chime. Don't let you know, piame. I'm a piamane, sa yila yara, eh? Ah. Oh, and a mobu, turn up piama, piamino, swinging on my wall. No? Come on, sir, I day out there, load that low mobu. Hala. The teamwork, Molly. A point I load da dollar here. So, eh, hello, so in a pian, damelo, does I can tell you chanare, error, does I can be less of manjain tone or does I can pin a tagger? Edelo, no, and a unuro, unuzo, so we mellow, unuro, think my pine moo, unu, po pina, I gonna be a new window, but I said that she really. ตัวมันตัวพอวิรอานาปายนะวะเอริตบอเออแลเนชะกันน่ะแลไอ้นิวินเนาะเว้ยเปลี่ยนมาวะเออแลเนชะกันเอลอเนาะตรุอ่ะเกยิงก็อถินเตะเกยิงก็ดีตะละล้านเนี่ยตะละยังไหนมั้ยล่ะตรุอถินเนี่ยตรุอถินน่ะเกยิงสรว่า 3 เนาะ9ตันจ่อเอ9ตันเอ9ตัน6ตันหมดเลยกะยินสรว่าตรุอถินน่ะดีมยุบมาရှိတယ်กะยินตะชุ่นเนี่ยตองมาရှိတယ်ตะชุ่นเอ้อเอ้อโลเวอถินน่ะโอ้เนาะမြေဝကျုံးပေါ်မှာกะยินเนี่ยก็80ยาก็น้องหล่อရှိတယ်ဆိုတာမသိဘူးตรุอ่ะตรุอถินน่ะตรุเอ้อกะยินเนี่ยโอ้ตะลายหล่นๆเนี่ยย่ะมั้ยบ่สุรัยขาจ้ะรอกะซอบอุจิอ่ะไอ้นี้เนี่ยเปลี่ยนถั่วละอ่ะ တဇာကမန်ကျင်းတွန်းအောင်ကိုထားခဲ့အင်းစိန်ပြန်ပြန်ပြီးတော့ဆွေးနွေးတော့ဘယ်လက်နဲ့ချမလဲကျန်တဲ့လူတွေကနော်အကြက်ကင်တာသဘောပဲဆိုတော့အဲဗမာတွေကလည်းသိတော့သိမှာပေါ့ဒါမှမဟုတ်တို့ရောမှာလက်နဲ့ရပြီလေအင်းဟိုကလပ်ကြီးကလက်နဲ့တွေပို့လာတယ်ဆိုတော့အဲအဲ့ဒါမှာဆက်အဲ့ဒီမှာကင်ရင်တွေကလည်းဆက်တိုက်တာပေါ့နော်လက်နဲ့ရတယ်ရတာမရတာအတိကအဲတို့ရေးရှိတာလင်းနေပဲဆက်ချမယ်ဆိုတော့
တော့တလကြတဲ့အခါကျတော့ဟုတ်လားအဲတလကြတဲ့ဆက်ပြီးတော့တိုက်တဲ့အချိန်မှာသူတို့ကဒီမှာအမြောက်ဆန်းနေဟုတ်လားကြီးဆန်းတဲ့တခါတဲ့အမှားအင်းစိန်တိုက်ပွဲမှာတွေ့တဲ့လူတွေပြောတာတခါတဲ့ဘရန်ကန်နေဆိုရင်အဲဆယ်လက်အလက်နဲ့ဆယ်လောက်နဲ့ပြစ်တာနော်တရားဟိုလေးလက်မအမြောက်ဟိုမေယူသင်းမောကနေပြစ်နောက်ပြီးတော့ဒီဟိုအဲ့တော့လည်း15ပေါင်တာဆိုတာရှိရဲ့3လက်မှာကွဲအမြောက်တယ်ပေါ့လေအပြည့်ပြည့်ကြာရတော့မခံနိုင်တော့ဘူးလေမခံနိုင်တော့ဟိုဟာအဲ့ဒီလက်လွတ်ရတာပေါ့နော်အင်းစင်ကိုလက်လွတ်ရတယ်လက်လွတ်တဲ့အခါကျတော့နော်အဲ့ဒီဟိုဟာကိုပြန့်ကုန်တာပေါ့နော်မြေဝကျုံပေါ်နောက်ပြီးတော့မြေဝကျုံကနေတခါအဲတောင်ငူဘက်နော်တောင်ငူကတော့ဟိုကရင်တပ်တွေကတင်ထားတာနော်ပထမ first current ခေါ်တယ်ပထမနော်ဟိုတိုင်ရင်ပေါ့လေပထမကရင်တိုင်ရင်ကရင်တိုင်ရင်အမှတ်1ကရင်တိုင်ရင်အမှတ်2ကပြည်ပဲမှာနော်အဲအဲ့လိုရှိတယ်အဲခါကျတော့တခါကရင်တိုင်ရင်3ကသူများကလက်နဲ့သိမ်းပြီးတော့ဟုတ်လားအချောဒီဒီဟိုပေါ့အဲ့ဒီconcentration camp ခေါ်မှာပေါ့เนาะအဲ့ဒီခြံကြီးထဲမှာအကောင်လုံးเนาะလူလေး400 500လောက်အကောင်လုံးထည့်တာအဲ့မှာဖွဲ့ကစားအဲ့ဒီတိုင်ရင်3ကเนาะကရင်တိုင်ရင်အမှတ်3ကဖွဲ့ကစားအဲ့ဒီမှာမေမြို့မှာအဲ့တော့မေမြို့မှာသွားကဲရသေးတယ်အဲ့ဒီတုန်းကเนาะကရင်နဲ့လာပေါင်းတာက non sign ဆိုတာကချင်တက်ကเนาะတိုင်ရင်1ကချင်တက်ကအဲ့ဒီမှာနော်တိုင်ရင်တက non sign နော်အဲ့တော့ captain ပေါ့လေ captain non sign ကတိုင်ရင်နှစ်ရင်းနဲ့တူတယ်အဲ sorry အဲတက်ခွဲနှစ်ခွဲလားသုံးခွဲနဲ့လာပြီးတော့အဲ့ဒါကရင်တက်နဲ့ပေါင်းကရင်တက်နဲ့ပေါင်းတော့အဲ့မှာအင်းစင်ကြတော့လဲသူကကချင်ကိုပြန်တာပေါ့လေကချင်ပြီးပြန်ပြီးတော့တော်လိုင်းစမယ်ဆိုတော့ဒါမဲ့တော့သူလမ်းမှာဟုတ်လားအဲတပ်ပြက်သွားတဲ့ဟာတွေတော့ရှိတယ်အဲ့တော့ကရင်တွေကဘယ်လိုဖြစ်လာလဲဆိုတော့အဲ့ဒီမှာဟိုဟုတ်လား1949နော်အဲ့ဒီ January လ31ရက်ပေါ့လေအခုဒီနေ့လိုခါမျိုးနော်အဲ့ဒီမှာစခဲ့တယ်အဲ့ဒါနဲ့ဟုတ်လားအဲ့တော့ဒုတိယကမ္ဘာစစ်ကြီးပြီးတဲ့အခါကျတော့ဘာဖြစ်လဲဆိုတော့ကမ္ဘာနိုင်ငံရေးမှာကနော်အင်အားကြီးနိုင်ငံအောက်စုလို့ခေါ်မှာပါလေကွန်မြူနစ်เนาะတစ်ဖက်ကဆိုဗီယက်เนาะကဦးဆောင်နေเนาะတရုတ်ပြည်ကလည်းကွန်မြူနစ်ဖြစ်လာတယ်အဲ့တော့တစ်ဖက်ကအနောက်အောက်စုကလည်းဒါကိုအကြောက်တယ်เนาะတကဘာလုံးအဆုံးမသွားမယ်ဆိုပြီးတော့တခါတယ်အဲ့ဒါဆန့်ကျင်ရေးပေါ့ဆန့်ကျင်ရေးမှာတည်တဲ့အတိုင်းပဲအနုမြူဘုံကပေါ်တဲ့အခါကျတော့အနုမြူစစ်ဖြစ်မှာလဲကြောက်တယ်အဲ့တော့ကြောက်တဲ့ခါကျတော့သူတို့ကဘာလုပ်လဲဆိုတော့ဒီတတိယနိုင်ငံနေမှာနော်အဲ့ဒီဖွံ့ဖြိုးစားနိုင်ငံနေပေါ့လေနော် developing country ခေါ်တယ်အဲ့မှာဆီယမွေးတပွဲမွေးလုပ်ဆီယမွေးတပွဲမွေးလုပ်ပြီးတော့အချင်းချင်းတိုက်ကြခိုက်ကြအဲ့လိုဖြစ်ကံတာအဲ့ဒါကဒီမာရင်မဟုတ်ဘူးနော်ကိုတိုင်းမြေမာရင်မဟုတ်ဘူးဥမာအင်ဒိုနီးရှားနော်ဒါအာရှအရှိတအာရှကိုပြောတာအင်ဒိုနီးရှားမှာလည်းစစ်တပ်အာဏာသိမ်းနော်ဟိုတောင်ကိုရီးယားမှာလည်းစစ်တပ်အာဏာသိမ်းနောက်ပြီးတော့ဟိုမလေးရှားတို့ဘာလို့ဆိုရလဲအဓိကစစ်တပ်နော်အင်္ဂလိပ်စစ်တပ်တွေတော့ရှိတယ်အဲ့လိုပါလေနော်အဲ့တော့အဲ့ဒီကအဲ့လိုတပည့်မွေးဆရာမွေးလောက်တဲ့အခါမှာအင်္ဂလိပ်တွေကနေဝင်းနော်ဗမာတပ်ကိုတပည့်မွေးဘယ်မွေးလဲ तू ကကွန်မြူနီတိုက်မယ်လေကွန်မြူနီက तू ကပြိုင်ဘက်ကို तू ရဲ့အာနာလူဘက်ဆိုတော့နော်ဝါရရေးမကြိုက်လို့တိုက်တာတော့မဟုတ်ဘူး तू ကအာနာလူဘက်ဆိုပြီးတော့ तू ကတိုက်တာနော်နေဝင်းကနော်ဒါမဲ့လို့အင်္ဂလိပ်တွေကတော့ဟာဒါတော့ထောက်ခံရမယ်ဗမာဆိုတာက80ရာခိုင်နှုန်းပေါ့နော်80ရာခိုင်နှုန်းနီးနီးရှိတယ်ပေါ့ဒါသရဝါရဖြန့်ထားတာလေဝါရပြန်တာတော့ဗုဒ္ဓဘာသာဗမာလူမျိုးဆိုတော့ကရင်ထဲမှာဗုဒ္ဓဘာသာ80ရာခိုင်နှုန်းလောက်ရှိတယ်နော်အ
Korean so don't say yagano la she there. No? And Jane Mono, hola, Mono Varale, Korean so rale, hola, and Najima, eh, no? Say yagano, no, Missy Uden, Korean she there, Pomare, male Korean she dabe, no? Damela Mamiabu, Nayaga, no? So, throw a to get Boma Sisiga, Machida Kajaro. No, there are Boda Valaria, Columba Maves of the Lobiro, the Gonsiema, and we like Twitter. Light Twitter. Ingalito Varos or Ale, they Tira Mo a chain, no? Or lazy in a loneliness or a Tira Mo, no? And he saw you the Hala Mahalumuji Wara Bamare, no? So you the Mari, no? So Rodrua, ah, Communist Sanji, no, Tio, Tio Communist Sanji, sit down, Ashama, no? The Communist Wara, long woman, the one on the Rua, and my Tabe Mure Kajara, Guna Biodalova, no, Tong, Wabo, Indonesia, Suhato Tela, Sibojo, and while a Communist Lewet in Elude, a colo. No, nothing, your Takan. And Bamabi Male, Alla, Le West and Ashida Wally. I'm not sure I come in Moba, woo, no, democracy, what Ludu Ludu comes I, no, Ludu, Alla, Etherlo, the Bora, she get it, Hario, Adao, communist of brother, so so Ebido, Emma, Anna Lubede Wally, Anna Lubede. My Pama Nyataro, you know, I see that. Hello, Poesie, no? Emma, throw Pasabla Nachanguero, no? Eri Unu, Unu Arab democracy, the Masse Bolly. And Nabiro Amuda, Allah, Asunya, Wataro, Mashiu, Duaro, Eri Balayeva Maranene, Sonyene, no? Sonyene, the Washida. And I'm gonna throw Queja, Queja, Kajara. No, Anima, oh, wow, Eddie, so yap, Bamaria, Unua, who are Pide Banyawa, no, Communio Lecanewa. Hello, Communi Pico, no, my web Banya, so we are, and now Nanga Osure. No, American, no, English, no, German, no, Baro, Nyaro, era. A colon throw a lane saying you were throwing a year, dash out lane larave, no? Nangayene, see him, a bam, so they are, so Ramya. Eddie Sambo, got throw Sambo, and do that, no? Throw Sambo, got Nangayene, see him, a bam, so they are, so a shout lane larave. Lay me not down, oh. Let me not down at general community. I'm a Camaro, a cuny, lore, banya. Ah, another, Elusono, another. So, oh, new way, another thing, new way, another thing. Charles and the cune, Tango, Charles and the cune, Dolaya, Elopia, Dorabe. No? Dolaya, Elopia, Doro. No, Erica Jaro, America, a GJ, cunyida. American Usamido Kunirawa, American Soraga, and now Osuye who have gowns on me. Gowns on Nanga. Tamla Amero Kunide Kajara or Dolanye or Communica let Choshi really. You watch on my bed so far. No, Eaudi Beva Emma and Kayin Miazu Gale Amara the Tita Sui. No, you watch on my accounts on. Wabe, can ye? No, Dolaye, can you bought? Can you use on that can you Dolaye, eh, Council of Arima? Tamelo, American, a cuny nether, died dog. La Mua Joman, a sober, the Shiba with Yawla, are it? No, Dolaye, Ari, a Shiba with Yawla. Shiba, Yawla, a theater, diamond. Alan, Timema, Yawla, a Bojom Yaro Baro, Alla, and Patamara, and then the Bora Quella Moody, she. Tamlo Napanja Biamiro Hoaba. Eh, Nanganagama, live your lane down in a bed, the soya Bamaria. Napanja Hoaba, Tumo Soro Soro, Sianashin, no? Osubo, no, Newino, Erima,
အရင်ကဆိုရင်ဟိုနေဝင်းရဲ့အဲဒီဟိုအားတပည့်တွေရှိသေးတယ်နော်အဲဒီနေဝင်းတပည့်တွေကတော့စိန်လွင်တို့နော်အဲအဲ့လိုရှိတယ်ဒါမဲ့လို့ကျော်ငင်းကလည်းသူတပည့်ထည့်ထားတာရှိတယ်အောင်ကြီးတို့မောင်မောင်တို့နော်အဲဘာပဲဖြစ်အဲ့လိုအမေရိကန်အကူအညီနဲ့ဆိုတော့ဟိုကလည်းအမေရိကန်တဖွဲ့တည်းမဟုတ်ဘူးနော်အမေရိကန်နောက်လိုက်တွေရှိတယ်တပည့်ဆိုတော့ဒါမလို့သူတို့နာမည်ပေးတော့ဟိုဟာပေါ့မဟာမိတ်တွေပေါ့အမေရိကန်မဟာမိတ်တွေကဘာတူလဲဆိုဂျပန်ပါတယ်တောင်ကိုရီးယားပါတယ်နော်ကနေဒါပါတယ်အင်္ဂလိပ်ပါတယ်ဟိုဘက်ကဂျာမနီအဲ့ဒီကအရှေ့အနောက်ဂျာမနီရှိတယ်အဲ့တော့အနောက်ဂျာမနီပါတယ်နော်ဟော်လန်ဟိုဥရောပကခက်များများပေါ့လေဥရောပနော်အော်ပြင်သစ်တောင်ပါသေးတယ်ဒီမှာသူကစီးပွားရေးရဝင်လုပ်တယ်ရေနံတူးတယ်ငါအခွန်နေပေးတယ်အဲဒါလိုနီးနဲ့ဂျပန်ဆိုရင်ဂျပန်ဆိုရင်ဒီလိုပဲနော်ဘာမှမပြောဘူးတကပတ်ဆံပဲထိုးပေးတာပဲအဲ့တော့နေဝင်းကနော်တိုက်တော့တိုက်လဲတိုက်နိုင်တယ်နိုင်ငံရေးရလဲကွဲအောင်လုပ်တယ်နော်ဟိုမှာလဲမတရားဟုတ်လားနိုင်ငံတကာမှာရှောက်ပြီးတော့ဆွဆွဲချက်တင်နဲ့နော်ကရင်တွေကအစွန်းရောက်သမားတွေနော်နောက်ဆုံးကြတော့ဘာဖြစ်လဲဆိုတော့ကရင်တွေကသူတို့ကချမ်းသာခြင်းလို့အဲဒေါ်လာရေးလုံတာနော်သူတို့ကပတ်စံပေးလိုက်ရင်အဲသူတို့ကဟုတ်လားသူတို့ချမ်းသာလိုက်ရင်သူတို့ငြိမ်သွားမယ်တော့ပါအဲ့ဒါလို့ရှောက်ပြီးတော့မတရားလိမ်လည်ပြီးတော့အမှန်ကကရင်ဒေါ်လာရေးဟာအဖိနေခံဘဝမှာလွတ်မြောက်ပြီးတော့နော်ကိုပိုင်ကိုအုပ်ချုပ်ခွင့်ဖက်ဒရယ်စနစ်အတွင်းမှာနော်ကိုပိုင်အုပ်ချုပ်ခွင့်ဗမာလဲဗမာအုပ်ချုပ်အောင်ဆန်းပြောသလိုနော်ဗမာလဲဗမာအုပ်ချုပ်ပေါ့ကရင်လဲကရင်အုပ်ချုပ်ရှမ်းလဲရှမ်းအုပ်ချုပ်ဒါမဲ့တော့အားလုံးအတွက်ကောင်းကျိုးအတွက်ကတော့စုပေါင်းပြီးတော့တစ်ခါပြည်ထောင်စုနော်အစိုးရအနေနဲ့အားလုံးစုပေါင်းပြီးတော့တယောက်တည်းလှုပ်လို့မရတဲ့ဟာကိုအားလုံးစုပေါင်းပြီးတော့လှုပ်ကြမယ်အဲ့ဒီသဘောမျိုးပေါ့နော်အဲ့ဒီအတွက်ကရင်ဒေါ်လာရေးဒါမှလည်းသူကရှောက်ပြောတာဟာဒီကောင်လေးကလူသားသမားတွေအစွန်းသမားနော်ဟိုလူမျိုးရေးသမားတွေအစွန်းရောက်လူမျိုးရေးသမားနောက်ဆုံးကျတော့အချမ်းဖက်သမားဘာညာရှောက်ပြီးတော့အဲ့လိုနော်အဲ့လိုသဘောလေလွင့်ဟိုမှာနောက်ပိုင်းကျတော့တရုတ်မှလည်းအဲ့လိုပဲသွားပြောတယ်တရုတ်ရှင်မှလက်နဲ့ဝယ်တယ်ပတ်စံကဘယ်ဟာလဲဆိုတော့ဂျပန်လာအမေရိကန်လာအဲ့လိုအမေရိကန်ဆိုတော့လေအမေရိကန်အားလုံးလာတော့အမေရိကန်အားလုံးတော့မဟုတ်ဘူးဒီမိုကရက်ပါတီအာနာယာဒီမိုကရက်သမ္မတနော်တက်လာပြီဆိုရင်ဟာသူတို့တခါတည်းတကယ်မဟာမိတ်ကြီးလိုပဲနော်အာအရှိတောင်အရှာမသူတို့ရဲ့အကောင်းဆုံးမဟာမိတ်ပေါ့လေနော်အဲ့ဒါနေဝင်းစစ်တနေဝစ်စတာရောနေဝစ်စတာတော့အဲ့ဒါလိုထောက်ပနာကူညီတာအားပေးတာအင်္ဂလိပ်ကြတော့အင်္ဂလိပ်ဘက်မှာကလေဘာပါတီခေါ်တယ်လေဘာဆိုတာအလုသမားပါတီအဲအလုသမားပါတီအာဏာရရင်အားတခါတဲ့နော်အမျိုးမျိုးထောက်ပနာဟိုစစ်ဘိုလ်စစ်သားတွေဆိုရင်ပညာအလကားခေါ်ပြီးတော့သင်ပေးတယ်နော်အဲ့ဒါလိုသင်ပေးမှသူတို့ကဒီမိုကရေစီသဘောပေါက်မယ်ပေါ့။ဘာညာပေါ့။ဒါမဲ့လို့အဲ့ဒါအတော့ဟိုဟာပါပဲ။နော်အဲ့ဒီမှာအရင်တော့ဗိုလ်ချုပ်တန်းရွှေမြီးတွေပါတော့ဆိုရင်။ဟိုအင်္ဂလန်မှာသွားတာ။သွားရ။ဟိုဟာလောက်တာနော်။တက်ကသူသွားတက်တာအဲ့လိုအဲ့လိုရှိတယ်။နော်။အနောက်အစုတွေကလည်းနောက်စုတွေကလည်းအယူမှုပဲလေသူတို့ကနော်မျက်စိဟောပေါ့ကျုံကိုယုံတော့ဇုံလုံးကန်းတယ်ဆိုတဲ့သဘောမျိုးနော်အဆူရှိတယ်လေဗမာအဆူမှာနော်သားသမီးကိုယုံရင်မျက်စိတစ်ဖက်ကန်းတယ်တဲ့ကျုံကိုယုံရင်တော့ဇုံလုံးကန်းတယ်တဲ့နော်အဲသားသမီးပါမကကျုံကိုပါသွားယုံရင်တော့အဲ့တော့အဲ့ဒီသဘောမျိုးဖြစ်ကုန်တာအဲ့တော့ကျွန်တော်တို့ထဲမှာမန်နပလော့ကြပြီးတော့ဗာဖြစ်လဲဆိုတော့အာနော်ဒေါ်လာရေးရမရတော့ဘူးဆိုပြီးဘာညာဗမာပြောသလိုပဲနော်
အလုံးလို့အလုံးရမယ်တော့ဘာလို့အဲ့ဒီအတွေးခေါ်တွေကပါလာတယ်အမေရိကန်ကလည်းဟုတ်လားအခုနပြောတဲ့ဒီမိုကရက်ဒီမိုကရက်သမ္မတကလင်တန်နောက်ပြီးတော့ဟုတ်လားအဲအိုဘားမာအဲ့တက်လာချိန်မှာအကြီးအကျယ်ဖိအားလာပေးတာခင်ဗျားသွားပေါ့ဟုတ်လားငြိမ်းချမ်းရေးဖြစ်အောင်လို့ဟိုကလည်းငြိမ်းချမ်းရေးလိုချင်ခင်ဗျားတို့လက်နဲ့ချလက်နဲ့မချလည်းအနည်းဆုံး ဘီဂျီအယ်လို့ဆိုတော့အဲ့ဒီအနေနဲ့တိတ်ခံပြီးတော့တခါလေခွာအခုကနောက်ကြတော့ဟိုသူတို့အနောက်အုပ်စုပေါ့လေအမေရိကန်တို့အင်္ဂလိပ်တို့ထင်တာကသူကဒေါ်အောင်ဆန်းစုကြည်ကတဖက်နော်အဲနောက်ပြီးတော့ဒီကတိုင်းရင်းသားတွေကတဖက်ပေါ့လေနော်အဲချော့မြေးဝါရနော်အပေးယူလို့မယ်ချွတ်ချော့ပေါ့ပေါ့ပေါ့လေအဲအဲ့ဒါအစီအစဉ်နဲ့ဆိုရင်တော့ ဒီစစ်တပ်ကိုပြောင်းလို့ရမယ်နော်စစ်တပ်ကိုစစ်တမ်းရပြန်ဖို့ပေါ့လေနော်စစ်တပ်ဆိုတာနိုင်ငံရေးနဲ့ဘာမှမဆိုင်ဘူးဘယ်နိုင်ငံမှဘယ်ဝါဒမှနော်စစ်တပ်ကနိုင်ငံရေးထဲမှာမထည့်ဘူးနော်နိုင်ငံရေးအထောက်အကူပဲသူတို့ပြုတ်ရတာနော်အခုကနိုင်ငံရေးထဲမှာဝင်ပြီးတော့တခါတဲ့ဟဲ့လားပါလီမန်မှာ25ရာခိုင်နှုန်းနောက်ပြီးတော့ဝင်ကြီးယာဒူးနေရာ3နေရာအရေးကြီးတဲ့3နေရာ နော်ပြည်ရေးဆိုတာပလိတ်တို့နော်အင်မီဂရေးရှင်းတို့ဘာတို့ညာတို့အဲတခါဒီဖန့်စ်ကာကွယ်ရေးဆိုတာစစ်တပ်နော်ပြီးတော့နေဇာဒေသလုံခြုံရေးနော်နေဇာဒေသဖွံ့ဖြိုးရေးလာပါလေအရေးဆိုပြီးတော့အဲ့ဒီမှာနော်ဝင်ကြီးဌာန3ခုစစ်တပ်ကင်ထားတဲ့ဆိုတော့နော်အဲ့ဒါ တော့အဲ့ဒါဖြေလျှော့လို့ရမယ်ထင်တာပေါ့လေဟဲ့လားဟိုဟာဖြေလျှော့ရင်တော့ရမှာပဲဆိုပြီးတော့ဒေါ်အောင်ဆန်းစုကြည်တဖက်နော်အဲ့တော့ဒေါ်အောင်ဆန်းစုကြည်တို့ကလည်းအပေးယူလောက်ပါတယ်အစတော့ကွန်ဖရန့်တေးရှင်းစာထိတ်တိုက်ရင်ဆိုင်တိုက်တာနောက်ပိုင်းကျတော့သူကထိတ်တိုက်ရင်ဆိုင်မတိုက်တော့ချော့မြူရေးအဆင်အောင်ရောက်သွားတယ်သူလုံးဝလုံးဝနဲ့ချော့မြူရေးရောက်တယ် ကျွန်တော်တို့ဒေါ်လာရေးဖွဲ့စည်းရမှာလဲကရန်နီတို့ဟုတ်လားကရင်တို့မွန်တို့ဘာတို့ဟာသွားပြီးတော့တခါတယ် NCA လေး NCA ကအမျိုးသားကျွန်တော်တို့တိုင်းရင်းသားတွေတောင်းတာပဲ NCA လောက်ပါနော်ဆိုလိုရင်းကတနင်္ဂနွေအပြစ်ရလိုက်ဟိုမှာရဒီမှာတိုက်ဒီမှာရဟိုမှာတိုက်အဲ့လိုမလုံးနဲ့ကတပြေလုံးရဆိုတော့အဲ့ဒါတပြေလုံးရတာမဖြစ်အောင်တော့ ရပါမယ်ဘာညာဆိုဆွေးနွေးမယ်တော့ဘာတော့ဆွေးနွေးတဲ့ခါကျတော့သဘောထားတွေကွဲအောင်လဲဒီမှာဂျပန်တို့အမေရိကန်တို့လာပြီးတော့တခါဟိုဆွေးနွေးပွဲတွေလုပ်လုပ်လိုက်ပါလုပ်လိုက်ပါဆိုတာတွေကနော်နောက်သွားပြီးတော့လုံလိုက်အဲဒီစစ်တပ်မဆိုးပါဘူးနော်အဲစစ်တပ်ကဟိုဟုတ်လားသူ့အခွင့်အရေးနဲ့သူရမယ်ဆိုရင်သူက စစ်တမ်းရပြန်မဲ့လူတွေပါဆိုပြီးတော့လာပြီးတော့ဖိအားပေးတယ်လေဟဲ့လားဒီမှာလာဖိအားပေးတော့အဲ NCA ထိုးပြစ်သွားတာကချင်တို့ကတော့မထိုးဘူးသူတို့ကတော့တွေးပြီးပြီလေသူတို့ကစီစွာလောက်ခဲ့ပြီ14နှစ်စီစွာလောက်ပြီးတော့နောက်ပိုင်းကျတော့သူတို့ပြန်ချတာပဲနော်သူတို့ BJA လောက်ခိုင်းတယ်ဟာ BJA တော့မလုံနိုင်ဘူးခင်ဗျားတို့ကရင်ကိုလည်းတိုက်နေတယ်နော် မလုံနိုင်ဘူးဆိုတော့သူကအဲ့ဒီမှာသူကအတွေ့အကြုံကသိပြီးဒီကောင်းနေဟုတ်လားမယုံလို့မရဘူးဆိုတော့အလကားဟိုပရိယပဲနော်လိန်စင်နေပဲလိန်စင်နေပဲဆိုတော့နော်ကချင်ကလက်မမထိုးဘူးနော်ကချင်နေအဲ့ဒီဟိုမြောက်ပိုင်းကပေါ့လေပထမမြောက်ပိုင်းမြောက်ပိုင်းမှာကချင်နော်အဲ့ဒီဝနောက်ပြီးတော့ကိုကန်းအဲ့ဒါတွေနဲ့ တပြစ်ခါရပြီးတော့ကရင်ကိုတိုက်တာနော်တိုက်တာအတိတဲ့အတိုင်းပဲမန္တပလောကြတဲ့အထိပဲမန္တပလောကြပြီးတော့နောက်ပိုင်းဆက်တိုက်တာဆက်တိုက်တော့လဲရှေ့ဆက်ရှေ့ပေါ်လာတော့ဗောရှေ့ဆက်ရှေ့ပေါ်လာတော့လဲခွဲပဲလို့ခွဲလဲဆိုတော့ဗမာတွေကိုသူကပြောတာမင်းတို့ကရင်နေနဲ့မပေါင်းနဲ့ဒီသဘုံနေနဲ့ပေါင်းရင်မင်းတို့ကအမျိုးသားသစ္စာပါဖြစ်မယ်နော်တခါကရင်နေကြတော့ထိပ်ပိုင်းကောင်းဆောင်မဟုတ်ဘူးအ
show a piano about Edima Edo, no,
အောက်ပိုင်းကျတော့ကရင်ကောင်းဆောင်တွေကျတော့အောက်ပိုင်းနည်းနည်းလူငယ်တွေကလည်းဟိုတက်တက်ကြွရရှိတယ်လေလူငယ်တွေလူငယ်ဆိုပါတော့လေအသက်လူငယ်ဆိုမဲ့လို့အသက် 60 60 မဲ့ကမ်းမဲ့သမားတွေเนาะတကယ်ဟိုတပုံတွေပေါ့เนาะအဲ့တော့သရုံးနဲ့မပေါင်းနဲ့မင်းတို့ဘာလို့ခြင်းလဲဟုတ်လားအကုန်ရမယ်เนาะဟိုရရမယ်ဖက်ဒရယ်ရမယ်ဒန်းတူရေးရမယ်ခွဲထွက်ပါငင်းတို့ဘာတို့တော့မှသရုံးဘေးမလို့လို့ဘာလို့လို့ပြောတော့ကိုလူတွေကဖို့မျိုးရင်းနဲ့ဟိုမှာရေခါတာဆဖို့ဒီမှာရွှေတူးမယ်ဟိုမှာငွေတူးမယ်စရွေးမယ်အဲ့လိုပေါ့เนาะဟိုမှာတိတ်ခုတ်မယ်ပေါ့ဆိုတ
เนาะปฐมรังปฐมอเส้นปฐมไลน์ဆိုတော့လေဒုတိယไลน์อ่ะဟွာတွေอ่ะကို့အချင်းချင်းနဲ့မှာပဲအကုန်လုံးဖောက်ပြန်ကုန်တာဟိုဥမာဒေးဗစ်တော်တို့ဘာတို့ဗောလေเนาะအဲ့မှာထူးထူးလေးတို့ဘာတို့လဲပါတာဗောနဲဒါဟိုအမေရိကန်ကြောင့်เนาะအမေရိကန်ကလာပြီးတော့ဖိအားပေးတာအမေရိကန်ဆိုတာလဲခုနပြောလို့ဒီမိုကရက်ပါတီသမထနော်တဲ့ရင်အခုဒီမိုကရက်သမရပါတီကနေသမရပဲဘိုက်ဒန်နော်သမရဒါမဲ့လို့အခုကသူတို့ကတော့သဘောပေါက်သွားပြီလေသူတို့ပြောင်းလို့မရဘူးဒီစစ်တပ်ကသူတို့နော်သူတို့အင်မတန်အားထားတဲ့အောင်ဆန်းစုကြည်လည်းထောင်နေရောက်နေပြီဒီစစ်တပ်ကမလွယ်ဘူးအခုကရုရှားနဲ့ပြောင်းသွားပြီးတော့ပေါင်းတယ်လေရုရှားရှိမှာရုရှားရှိမှာသွားပြီးတော့ဘာလိန်တောင်းနေလဲမသိဘူးနော်ရုရှားရှိမှာသွားပြီးတော့ဟိုကလှုပ်တာကြားပြီနော်ဂျပန်ကလည်းအဲဆက်ပြီးတော့ကူညီနေသေးတယ်ဂျပန်အခုတော့တိတ်တော့မကူညီတော့ပါဘူးထင်တယ်တိတ်တော့မကူညီတော့ပါဘူးနော်အမေရိကန်ကလည်းနားလဲသဘောပေါက်ပြီအဲ့တော့အခုက88လို့ပဲတပြည်လုံးနော်ဗမာလူမှုအပါဝင်ဗမာလူမှုအပါဝင်အခုအုံကြွားမှုတွေဖြစ်တယ်နော်စကိုင်းတို့နော်ရွှေဘိုတို့အဲ့ဒီမှာဗမာအကြီးကျယ်နော်ဗမာရွာတွေပဲမိရှို့တာနော်အဲ့တော့တပြည်လုံးအဲ့လိုဖြစ်တယ်ကျွန်တော်ကရင်ဘက်မှာလည်းဟလာတည်တဲ့အတိုင်းပဲတတ်မှငါ့ကိုအကြီးကျယ်တိုက်နော်တတ်မှ6မှာလည်းတခါလည်းပြန်တိုက်ရတာပဲနော်တမ1တမ2လည်းပြန်ပြီးတော့တိုက်နေပြီ3လည်းပြန်တိုက်နေပြီနော်အဲဒါလိုတော့ရှိတာပါလေဟုတ်ကဲ့အဲဒါလိုအစ်မရှိပါတယ်အဲ့တော့တော်လိုင်းရဲ့အတွေ့အကြုံကတော့ချိုးရလဲမန်နပလော့ကြနေတဲ့ဟာတို့မနိုင်တော့ဘူးဗမာပေးသလိုပဲအဲစစ်အာဏာရှင်တွေပေးသလောက်ပဲနော်ဒါအဲယူပြီးတော့ဟုတ်လားအဲ့ဒီမှာလက်နဲ့ချအောင်ပေါ့နော်သူတို့ပြောတာဥပဒေပါဝင်ဆိုတာဟုတ်ဥပဒေပါနော်ဥပဒေမဝင်လဲဟိုဘီဂျီအက်လို့ပေါ့နော်ဟုတ်ကဲ့ပါဘူးဘီဂျီအက်လို့တယ်ဆိုတာကလွယ်တာမဟုတ်ဘူးနော်ဟိုကချင်းတို့ဘာလို့သွားတိုက်ရမယ်ဘီဂျီအက်လို့ချိုးချိုးထိုင်စားလို့မရဘူးဟိုကချင်းတို့ကပြန်တိုက်နေတယ်သွားတိုက်ရမှာကချင်းတို့ကိုကန့်တို့နော်အမတအန်းဆိုတော့ပလောင်အရင်ကပလောင်ခေါ်တယ်အခုကတအန်းသွားတိုက်ပါသွားတိုက်ရမယ်ဆိုတော့ကို့လူတွေတော့ပြောတော့ပြောခဲ့တယ်လေပါကို့လူတွေကလည်းအမူယူဖြစ်ကုန်တာနော်အမူယူဖြစ်ကုန်တာဒါသိမှာပေါ့ဒါအခုကတော့ဟုတ်လားမင်းအွန်လိုင်းအာနာသိမ်းတဲ့ခါကျတော့သဘောပေါက်သွားပြီလေဒီ NCA ကဟုတ်လားဟိုပဲသူတို့ကဟုတ်လားဟော NCA အတူရောင်ဖြစ်လောက်ပြီးတော့သူတို့ဟုတ်လားဒီကရင်နေတိုင်းရင်သားကွဲုံနေမဟုတ်ဘူးကရင်နေပါအတွင်းမှာကွဲအောင်သူတို့လောက်တာနော်အဲ့ဒါလို့အဲ့တော့အနောက်စုကလည်းကုနေတယ်ဆိုတော့နော်သူတို့အောင်မြင်တာပေါ့အခုတော့အနောက်စုလည်းသဘောပေါက်ပြီလေနော်အဲ့တော့ဒေါ်လာရင်းကဆက်ပြီးတော့လူငယ်တွေအနေနဲ့အခုကဆက်ထားမယ်နော်အခုကဂျင်း
that generation. Namelo Akuaga Wada Yea Ya no Bama Aswela Matane Wada no not Deza Zwe Wada Zwe Pogo Zwe Eri Thongu no Eri Thongu Shimaze no Amyoda Lumyao Ye a Diga Tame no Amyoda Lumyao Laye no Go Ocho Quen no Go Namye Go Ocho Meso Ye Pianlet to down ye a TJ lower me, pianlet to down ye. Pane Sam, so ye, pianlet to down ye, a sawin the ye bolly, no? A simian law. A kuaga, hola, the sipsy de dredjang, no, pomio, you are machine, a bejay do water, never pomio, I see it, no? A bejay loaded ludi bolly, never dice out, hola, oh, basaba. Tamelo, Eri Pumyo, it dread there since Ame, no? Eri Wada Yea Haro Kanatarao, Wada Zwe, Dida Zwe, Pokoze, no? Erare Shao, no, a digara soba uji mulejago, chikame, Babe Pibibo, no? Soba uji mulejaga musura, Eri de Sholo Romea, Era Chigame, no? Ero Koye policy correct, Lanzin, no, Longanzin, no. Porto de Kama, and he saw Uji and Mulija Boma, Chikame, no? Who? Eh, Mira Punzo. Eh. Ella, eh. Thra, a poo, and in it, the Tolanyi, Rocky Tolanyi, people love on air, put the Tolanyi, a twitching people, Pepe Tora, the Chidu Timare, or a straw. Facebook Live Machin in there, I do the ตะคู่จินตนาชิมมาได้บ่ซะแล้วจารย์เรียกซีซั่นมามิงกุมิเมียนชินเนี่ยสรุปชินเนาะจารย์ดีไลฟ์เนี่ยค่อมมามิงกุเลดิมิเมียนผู้ปะเนาะทีละอเฉิงชิด้วยสรุปชินเนาะอู้นี่เนี่ยเปลี่ยนเลยผีจ้าไปต่อมาဖြစ်ပါတယ်ပေါ့ဆိုတော့နောက်မိงกุတပိုင်းဆက်သွားမယ်ပေါ့เนาะအခုဆိုတော့ ดอลลาร์ยีธรรมดาอย่างว่าชื่อแม้ดอลลาร์ยีขันอยู่เจ็บเบลูမျိုးท้ามเลยสรุปอู้นี่เนี่ยอันนั้นไงเปล่าๆไปบ่ผิดก็บาได้บ่ดอลลาร์ยีขันอยู่เจ็บก็တော့เนาะอမျိုးသားอလုံးยาวยีด้วยเนาะอะล่ะสุซีหมดเปลี่ยนตัวอမျိုးမျိုးทุ่คั่วไอ้ทุ่คั่วน่ะโอ้อารมณ์เปลี่ยนพี่တော့เนาะเอ้อสุซีพี่တော့เปลี่ยนแล้วพี่တော့เนาะ လုံမြောက်ရေးအတွက်ဆက်တက်ရမယ်เนาะဆင်အာနာရှင်စနစ်အမြင့်ပြချေမောရမယ်ဆင်အာနာရှင်စနစ်ရှိနေသမျှကာလပတ်လုံးเนาะဘယ်လိုပဲဖြစ်ဖြစ်เนาะကရင်ထဲမှာပဲဖြစ်ဖြစ်ဗမာထဲမှာဖြစ်ဆင်အာနာရှင်စနစ်ကိုတော့အမြင့်ပြချေမောပြရမယ်เนาะ เนาะสอบอุจิหมู่เล่เจ็บปอมมายัดตีพี่တော့ညီညွတ်ရေးတိဆောက်တာเนาะအာဒီလူကငါယွာလာလို့เนาะငါမြို့ကလာလို့အဲ့လိုလက်တွဲမယ်ပေါင်းမယ်ဆိုတော့အာမျိုးเนาะအဲ့လိုမဖြစ်ရဘူးအာသူကဟိုဟိုဟိုဟာပေါ့เนาะဘုရားမာသာမို့လို့ခရိယံမို့လို့ငါလက်တွဲမယ်လက်တွဲဟလာညီညွတ်ရေးအဲ့ဒီအဲ့ဒါဒေသဆွဲ အဲ့ပုဂ္ဂိုလ်ဆွဲဝါရဆွဲเนาะအဲ့အဲ့ဒါတွေမရှိရဘူးအဲ့ဒီအစွဲတွေရှိနေเนาะညီညွတ်တိဆောက်ရတာမလွယ်ဘူးအဲ့တော့အဲ့ဒါတွေအကုန်လုံးရှင်းရမယ်เนาะဝါရဆွဲဒေသဆွဲပုဂ္ဂိုလ်ဆွဲတွေရှင်းပြီးတော့ညီညွတ်ရေးကဘယ်ပေါ်မှာအခြေခံမလဲဆိုတော့စောဘဥကြီးရဲ့မူလေးချက်ပေါ်မှာအခြေခံနဲ့ညီညွတ်ရေးပေါ်မူပေါ်အခြေခံနဲ့ညီညွတ်ရေးเนาะဒေသပေါ်မှာအခြေခံနဲ့ညီညွတ
ဲ့ဒါတွေကယာယီပဲရမယ်နော်အဲ့လိုလုပ်ရင်မခိုင်မာဘူးတကယ်ခိုင်မာတဲ့နော်ညီညွတ်ရေးဆိုတာကတကယ်ကျပြတဲ့ညီညွတ်ရေးဆိုတာကမူပေါ်မှာပဲနော်အခြေခံမှရမယ်ဆိုတဲ့အခါကျတော့စောပေါင်းကြည့်မူနော်အဲ့ဒီဟာကိုတချို့ကမူဟာဒါမူမဟုတ်ဘူးလမ်းညွန်ပဲအာမဟုတ်ဘူးဒါမူနော်မူဆိုတာကလျှော့လို့မရဘူးမူဆိုတာဥပဒေအခြေခံဥပဒေလိုပဲနော်အဲ
မူပေါ်မှာတချို့ကလည်းဟောတချို့ကလည်းဟောလေနိုင်ငံရေးမလောက်တတ်ဘူးလားဘာလဲမသိပါဘူးစောပါဦးချင်းမူထဲမှာမပါလို့သူလှုပ်လို့ရမယ်မဟုတ်ဘူးနော်ဒါမလို့တနည်းအားဖြင့်ဒီမူကိုထိခိုက်ရင်ဒါမလောက်ဘူးပြောရသည်ဖြစ်စေမပြောသည်ဖြစ်စေနော်အဲ့ဒါလို့ပေါ့အဲ့ဒါမျိုးတွေရှိပါတယ်အဲ့ခါကျတော့နော်စောပါဦးချင်းကိုမမေ့ဘူးဘူမမေဘောအဲ့ဒီမောမအခြေခံပြီးတော့ဟုတ်လားဟောလာယက်တီရေးပဲအမှားတော့နော်ဒါမဲ့လို့နောက်ပြီးတော့ဟိုဟာကိုလည်းတိုက်ဖြစ်ရမယ်ကိုကျိုးရှာအချောင်သမားနော်အဲ့ဒီလမ်းစဉ်အဲ့ဒီလမ်းစဉ်ကဘာဖြစ်လဲဆိုတော့နော်အဲ့ဒီတော်လန်ရေးကိုဟောလော်လန်နဲ့ကြဆုံးစေနိုင်တယ်နော်အဲ့ဒါရန်သူကအဲ့ဒါသိတယ်လေခင်ဗျားလောင်းဟိုမှာဒီမှာဟိုမှာဟုတ်လားခင်ဗျားတို့နေမှာရွှေတွေနော်တိုင်းပြည်တပြည်ဝယ်လို့ရတဲ့ရွှေတွေရှိတယ်ဘာညာဆိုပြီးတော့ကိုယ်နေတဲ့ကိုသူကဝင်ညင်တာအမှန်ကရွှေဟာရှိတော့ရှိမှာပေါ့ဒါမဲ့လို့သူတို့ပြောသလောက်တော့မဟုတ်ပါဘူးနော်သူတို့အဲ့ဒါဟာမျိုးတွေနော်အဲ့ဒါမျိုးတွေရှိတယ်အခါကျတော့ဒီကိုကျိုးရှာချောင်းသမားတွေကတော့ဟာဒါဆိုဟုတ်မှာပဲသူတို့ပြောတော့ဟုတ်မှာပဲသူကလည်းကိုကျိုးကလည်းနော်ကိုကျိုးကလည်းဟုတ်မှာအစွန်းရောက်တဲ့လောဘနော်လောဘလောဘဇောတွေကတချို့အရင်များတဲ့လူတွေအဲ့အဲ့ဒါတွေကတိုက်ဖြစ်ရမယ်နော်တတိထားဒေါ်လာရင်းပါအဲ့ဒါတချို့ကအဲ့ဒီဗမာတွေတော့ပြောလာဒီကောင်းနေချမ်းသာခြင်းလို့ဒေါ်လာရင်းလုပ်တယ်ဆိုတော့နော်အဲအဲ့ဒီအစွမ်းရောက်ပုံမှားတွေကအဲ့လိုပြောတာနိုင်ငံတကာကိုရှောက်ပြီးတော့ပြောတာအဲ့ဒီအဲ့တော့အဲ့ဒါခံယူချက်ကတော့အဲ့ဒါပါပဲနော်ကရင်မျိုးသားအဲလုံးဝလွတ်မြောက်ရမယ်နော်ဟိုလုံးဝလွတ်လာရေးကိုပြောတာမဟုတ်နော်လွတ်မြောက်ရေးလွတ်မြောက်ရေးဆိုတာပြည်ထောင်စုအတွင်းမှာကတော့ဆက်နေရမယ်ပြည်ထောင်စုကအဲ့လုံးဝလွတ်လာရေးအတွက်ဆိုရင်တခါရန်သူဂွင်ထဲကိုပြန်ရောက်သွားအောင်မယ်နိုင်ငံတကာကိုရှောက်ပြောအောင်မယ်ဒီကောင်တွေတိုင်းပြည်ဖျက်တဲ့ကောင်တွေပါနိုင်ငံတကာကတိုင်းပြည်တပြည်နော်အစိမ့်စိမ့်အမှားမှဖြစ်တာမကြိုက်ဘူးအဲ့ဒါသိတယ်အစိမ့်စိမ့်အမှားမှဖြစ်ရင်တို့ဟုတ်လားဟိုဟွာဖွံ့ဖြိုးရေးလုပ်ဖို့ဘာဖို့ညာဖို့ဆိုတာမလွယ်ဘူးလေအထူးသဖြင့်အင်္ဂလိပ်တို့အမေရိကန်တို့အဲ့ဒါစိုးရင်အဲ့တော့ကိုကလုံးဝလွတ်လာရဲ့လုံးဝလွတ်လာရဲ့တချို့ကပြောနေမပြောနဲ့အဲ့ဒါနော်အဲ့ဒါလက်တွေ့မကြဘူးနော်လက်တွေ့မကြဘူးနိုင်ငံတကာအခြေအနေနဲ့မကိုက်ဘူးကိုကနော်ကိုအမျိုးသားစီးလုံးညီညွတ်ရေးနော်တနိုင်ငံလုံးစီးလုံးညီညွတ်ရေးအဲ့ဒါအတွက်နော်စူးစမ်းရမယ်โอเคပါဘူးဆိုတော့နောက်ဆုံးမိကွန်းတစ်ခုအဲကြာမှာတော့လေပေါ့နော်ဆိုတော့နောက်ဆုံးမိကွန်းကတော့ဒီအဖူးအနေနဲ့ဒီတော်လိုင်းရင်းမှာပါဝင်နေတဲ့အဲလူငယ်တွေကိုပေါ့နော်ဟိုဗားတွေလမ်းညွန်စကားပေးချင်ပါတယ်လေအဲ့မလူငယ်တွေကတော့သိတဲ့အတိုင်းဟဲ့လားဟိုဖွံ့ဖြိုးရေးလုပ်ငန်းနဲ့ပြန်နိုင်ငံတကာညံ့ညမ်းရှိရင်နိုင်ငံတကာဆိုတော့အနောက်အစိုးရ ready ပဲနော်ပုံပေးမှာထိုင်းလို့ထိုင်းကအရင်ကဘာမှမရှိဘူးဟိုထိုင်းမှာကြည့်တခါတည်းအခုဒီမက်ဆောက်တော့နှစ်နှစ်သုံးနှစ်အတွင်းတခါတည်းမက်ဆောက်ရောက်ဘူးလားဘယ်မှနေလဲကွာမက်ဆောက်နှစ်နှစ်သုံးနှစ်အတွင်းမြို့ကြီးအကြီးကြီးတခြားမဟုတ်ဘူးတို့ကဒီကနေပြီးတော့ဟုတ်လားလိုအပ်တဲ့ဆက်ကရီယာတို့ဆောက်လုပ်ရေးပစ္စည်းတို့လူသုံးကုန်ပစ္စည်းတို့အဲ့ဒီမှာငញ្ញမ်းရေးရှိပြီဆိုပြီးတော့တို့ကသွင်းမှာနော်အဲ့ဒါမင်းအွန်လိုင်းကမင်းအောင်လားဟိုဟာနော်ရုတ်တရက်အာနာသိမ့်လိုက်တော့နော်အာနာသိမ့်တော့အကုန်လုံးသူတို့အစီအစဉ်တွေပြက်ကုန်တယ်ဘာမှမဆက်လုပ်လို့မရဖြစ်ကုန်အဲ့တော့အဲ့ခါကျတော့နော်အဲ့တော့ဒီလူငယ်တွေကဟုတ်လားနောက်အမျိုးသားပြန်လဲတိဆောက်ရေးအတွက်မှာဟုတ်လားဘာလုပ်နိုင်မလဲနော်ဘာပညာရှိရင်ကောင်းမလဲအ ਨੇ ဆုံးចောင်းဆရာလုံနိုင်တယ်အဆင့်နော်အဲအဲ့တော့ဟုတ်လားပညာစီးပူးထားဖို့နော်
Now, but the CEO, yeah, no, CEO, yes, or the Quebiamu are Pinanelli, and Mira or Humanillo, Mira Tamo Manillo, Gam, Yam Nil, and Edo, the Borari, a quare, Lueri, Mapia, no, Edo, Gidre, or Co Mioda Dre, Silonia, Gunabio, Hola, Longane or Lona Bo, no, Piana, True Down Yema, Hola, Pinya. Chamaye, no, Eradin, a Same, Nobido, Allah, Babe Pipi, a Chanangan in a meal, Semu Lemu, no, a Chigamoli, Semu Lemu Nanganjima Piano, Semu Lemu, no, Tungaye, Dweller, Da Loam, Semu Lemu Tungaye, no, Pianle, Tudoye, no, Tudoye, Male, Eddie, O Matea, who are bought, Bawinjin, Yin Yanzi, me, Allah. My shed doom with Duro Matea shout the car, or a Dura Mulem a few. Sustainable development, Corre. Pawanjing or Lematica, I would. Damla Pumio Ledua, Allah. Oh, about no, Pivian and Mamma Molly, and Ethel alone, I am, eh? No, Pawanjan Tikai say, me, Allah. Oh, Loba, Loba's all a chica, Pumio Imo Mapia, who. No, the Mioda Long Punyo to day dread that Uteame. No, Eddie dread Balo Namelanga. No, Sora Go go Biamia. No, Lungere in it. Ero Goa Ara Atibina, Tabina Valle, Erario Sibuyam. No, Yana and La Sibuyam. Edelo Erari Shivare. Okay, Babu, Jesus to Marevo. So, Dininia, Sisingaro, couldn't sell any milk, Gin Tolan, ye need attainment in air. Gin Tolan, ye people love on air, but what pet them moved the mind in Jim Bono, the Detroit Shoe, Sisima, about me, Joby, I do let Jesus to Marevo. So, D. Sising go, Jishu need air, a break that is the Gale, Migu, the Cho Milari, Shiba, one of who, so, Migu, Migu, or Roger. Mira, a pool in the tissue in there to the Zigane, Mira and Megonego, then a pitchable that pool a chain in the lava. Yeah, yeah, but no, Mima. Oh, two rare, a column pound, I bought, no, two nene two rare, senare, Okay, Babu, Megon, the Kuru Shidebano, Megon, the like the Kamama, Jita, Mira, whatever. Megon, you could let she gain to La Ye, Tamaha, Kunakutama, Tama, Kunaku, Tama, the Kuna, the Kuna, I pity Mu, Mutunida, Tuyabare, and I got also moved between Itayala. Dama Hog Gonzo Muka Eugene Sinala, Mugara Coco Sava Uji Mulu, Mulu of Georgia Bare, a Pibillo Sibi Malarebo. Eraga de Lova, Sava Uji Muga, the Chua Uabe, Lip Savage Corre, the Zagabe Pura, the Letri below. Letri Abapi de Lazaro, Wally. The Siana Shinea, Homa. Mino Hola Lena Chabiro do my Siwa Lalo de my Mino Samagon Tamago Mino Tanju at the Teddy Nya in Pimen Sore Kajaro. Erario de Gay Yong Chi Swellan Hide Osu de Cho Shide Uba Dima Hola O Casino Nabiro Baledro Erima Muye sewa tolo de hua lureve la viro de ma miu de tisao mero baro na biro hua le chare no eri ma sai piu ye vole chi je sai piu ye di sumo mie de chao ma da shao ma no era re lo ho a season ne vole era re do a suela na era re a hua re ve alaga ve no lezen ne ve no Sianashin Senate Anibiro, no lazini. Era Twabi Jong Jiviro, O Kwebiara, now the Chuale, or Tina Wally,
နှစ်80တိုက်တာဘာမှမရဘူးပေါ့နှစ်80တိုက်ရမလားသူနိုင်မငမောင်း20လောက်ကဒီဆရာနာရှင်စနစ်ကိုတပည့်မွေးပြီးတော့ထောက်ပံ့ထားတာအခုတော့ဒါတို့တို့သဘောပေါက်သွားပြီလေမင်းအောင်လံအာနာသိမ်းတဲ့အခါကျတော့ဒီဆရာနာရှင်တွေကပြင်လို့မရဘူးဒီလူတွေကနော်အဲ့တော့တို့ကိုဟိုဟာတကယ်ထီထီရရောက်ပြစ်ဒဏ်ခရမယ်နော်သူတို့ရဲ့အကူအညီတော့လည်းယုံလာရက်ဆဲရမယ်ဆိုတော့သဘောတော့ပေါက်လာပါပြီအဲအဲ့ဒါလို့ဆိုတော့နော်အဲသူတို့သဘောပေါက်အောင်မှာဒါလည်းဟိုကိုခေါင်းဆောင်နေအားလုံးအတွင်းကလည်းသဘောပေါက်လာမယ်လို့ထင်ပါတယ်လေထင်ပါတယ်အခုကဟုတ်လားမြို့ထဲကလူငယ်တွေအကုန်လုံးထွက်ပြေးလာပြီနော်မျိုးတွေကလူငယ်အကုန်လုံးဆိုပါတော့လေနော်အများစုနော်တော်လိုင်းနေမြင်မှာလက်ဝဲသေးချင်းသေးစီချမယ်ဆင်းရနာရှင်စနစ်ဆင်းရနာရှင်ကလိန်တာညာတာတွေသူမှဘာမှရှိတာမှမဟုတ်ပဲဒီဆင်းရနာရှင်ကဘာမှမရှိဘူးအနောက်နိုင်ငံကအကူညီမယ်ဆိုတော့ဟုတ်လားသူတို့ရဲ့ဟို promise ပေါ့နော်အနုနိုင်ငံဟောသလိုငါတို့ကူညီမယ်ဟောလုံးမယ်အဲအဲ့ဒါတွေကိုသူကခြင်ပြီးတော့အမင်းတို့အတွက်ဟောဒီမှာနော်အဲအမကသူကတကယ်ပေးမှာမဟုတ်ဘူး꿰အောင်လုပ်တာနော် 꿰 အောင်လုပ်တယ်အဲ့တော့ကောင်းစားရင်သူတို့လုပ်မယ်ဆိုရင်ကောင်းစားရင်လည်းလူနေစုနော်ကောင်းဆောင်ဝဲကကောင်းစားမှာပဲနော်တမျိုးသားလုံးကတော့ဂျုံဘွားရောက်မှာပဲအဲသူတို့ပြောသလိုတော့လုပ်မယ်ဆိုရင်တော့အခုကအဲ့ဒါအခုကတော့သဘောဟိုဟာအဲ့ဒါတွေသဘောပေါက်လာရင်တော့ဟဲ့လားရန်သူရဲ့လိန်ညာမှုကိုသူတို့မြင်လာရင်တော့နော်သူတို့လည်းပြောင်းလဲလာမှာပေါ့ဒါယာယီပဲဖြစ်တယ်လို့ထင်ပါတယ်အာကျေးဇူးတင်ပါတယ်အဖူဆိုတော့ဟိုကျွန်တော်တို့အချိန်လဲဟိုပြစ်ပြီပေါ့နော်အဖူပေးရဲ့အချိန်လဲပြစ်ပြီဆိုတော့အာကျွန်တော်တို့ရဲ့ဒီ94အာလေးနှစ်မြောက်ပြီးရင်ဒေါ်လာရေးနေ့အထိမ်းအမှတ်နေတဲ့ဒီအာ Talk Show စကားဝိုင်းမှာအာပြောကြပေးတဲ့ဖူးကိုလည်းအာကျေးဇူးတင်ပါတယ်အချိန်ပေးတဲ့ဖူးကိုလည်းကျေးဇူးတင်ပါတယ်အာဒီ Live Facebook Live ကနေပြီးတော့မှကြည့်ရှုတဲ့အာတယောက်ချီးစီတိုင်းကိုလည်းအာကျွန်တော်တို့အာ KYOK လူငယ် CEO ကနေလည်းသူ့ပဲကျေးဇူးတင်ရှိပါတယ်ပေါ့အဲ့တော့ပတ်မှုကူညီပေးတဲ့ကျွန်တော်ဒီအာ Technical Team ဖွဲ့တွေကိုလည်းအာကျေးဇူးတင်ပါတယ်ပေါ့ဆိုတော့အာကျွန်တော်တို့ဒီနေ့ည94နေ့မြောက်ဘီယင်ဒေါ်လာရင်းနေ့အထိမ်းအမှတ် Talk Show အစီအစဉ်ကိုကျွန်တော်ဒီမှာပဲရှင်းနာပါမယ်ပေါ့ဆိုတော့ပါဝင်ပြီးတဲ့တယောက်ရှိစီတိုင်းကိုလည်းသူပဲကျေးဇူးတင်ရှိပါတယ်ဆိုတော့အဖူကိုလည်းကျေးဇူးတင်ရှိပါတယ်ပေါ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့လိုဆိုရင်ဒါသိမ့်ပြီပေါ့ဟုတ်ကဲ့ပါအဖူโอเคโอเคသိမ့်အမေမိကောင်ကလည်းတခုပဲအများကြီးလာမလားလို့တခုပဲအေးအေးကျေးဇူးတင်ပါတယ်နော်